ရန်ကုန်ကနေပရောင်မြို့ကိုပြန်လာတဲ့သူတွေကိုတွားရောက်ပို့ဆောင်တဲ့လူမှုကယ်ဆယ်ရေးကပရောင်မြို့နယ်မှာထိမ့်သိမ်းခံရတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်ကနေပရောင်မြို့ကိုပြန်လာတဲ့သူတွေကိုတွားရောက်ပို့ဆောင်တဲ့ရွှေရောင်လင်းနဲ့လူမှုကူညီကယ်ဆယ်ရေးအသင်းကနေတွားရောက်ပို့ဆောင်သူနှစ်ဦးဟာပရောင်မြို့မှာဖမ်းဆီးထိမ့်သိမ်းခံခဲ့ရပါတယ်။ အောက်တိုဘာ12ရက်နေ့ကရန်ကုန်ကနေပြန်လာတဲ့ပရောင်မြို့နယ်ကနေရပြန်၄ဦးကိုမင်းနှင်း6ကနေတွားရောက်ခေါ်ယူပြီးကီမျိုးကသူနာပြုတင်တန်းကျောင်းမှာညအိတ်ထရှိခဲ့တာပါ။အောက်တိုဘာ13ရက်နေ့မနက်မှာတော့ပရောင်မြို့ကဖြစ်တဲ့နှစ်ဦးကိုဆက်လက်ပို့ဆောင်ဖို့အတွက်ပရောင်မြို့ကကားမလာသေးတာကြောင့်ရွှေရောင်လင်းနဲ့လူမှုကူညီရေးအသင်းကိုအကူအညီတောင်းခံခဲ့တဲ့အတွက်သက်ဆိုင်ရာစောင့်ကြည့်စခန်းကိုပို
ကျွန်တော်တို့ကမရဖဲနဲ့အခြားကိစ္စမှာရက်ပါတယ်ဆိုပြီးတော့အိုက်ကိတ်ကိုတားခိုင်းပြီးတော့သူ့မကန်လေးစားလုပ်တဲ့ဆိုပုံစံမျိုးနဲ့ကျွန်တော်ပြားကြီးတာကောလူကိုဖမ်းထားတယ်ကိစ္စမျိုးကျွန်တော်လုံးဝမကျင်တတ်ပါဘူးလဲလဲလက်မခံပါဘူးဟိုသူတို့ကဘယ်လိုဖြစ်လဲဆိုတော့ခိုးပြီးတော့တဲသွားပြီးတော့ကျွန်တော်ကလမ်းခုလှက်ပေါ့ဟိုဒီလိုတောင်ကြားထဲမှာလို့လမ်းမှာချခဲ့တာလမ်းမဟုတ်ဘ
ဟိုင်မတခုတော့ရှိရပါဘောကျွန်တော်ကပြီးတော့ပြန်ဖြစ်နေတဲ့ကလေးတွေကတော်တော်ကြောက်တယ်ကြောက်တော့ပြီးတော့ပြန်တော်တော်များလဲပီဘလက်ကထွက်တာများတော့ကျွန်တော်ကလေးတွေကပီပီတွေဝက်သွားတယ်မနက်ကအဲပီပီဝက်သွားတယ်တော့အဲ့ပီပီရဲ့အားနည်းချက်တွေကတော့ကျွန်တော်မှန်လုံးဖွင့်ထားတဲ့အတွက်တောင်းတောင်းခရာလောက်လဲကလေးတွေပြောခဲ့လို့ရင်ဖွင့်လို့ကြားမှာလဲမဟုတ်ဘူးညနယ်ကိုဗစ်ကောမဒီကိုအတိမပေးဘဲသွားတာကြောင့်ဖန်ထားတာတော့မဟုတ်ပါဘူးအရေးယူတဲ့မတင်ကတော့သူတို့စီကဂျေနန်တက်မယ်လို့ပြောတယ်လို့တိုင်းဆိုရအဖွဲ့ကတာဝန်ရှိသူတဦးကဆိုပါတယ်ဖန်တာတော့မဟုတ်ပါဘူးလို့ဆိုရင်သူအရေးယူသူတို့ကွာမဲဝင်ထိုင်တာဘူးသူတို့ဝင်ထိုင်တာပြီးလို့ရှိရင်သူတို့တိုင်းဆိုရဘက်ကိုအရေးယူတဲ့မျိုးတွေကသူဂျေနန်ဂျေနန်ပို့ပဲမလို့ပြောဒီမြို့နယ်အတွင်းကိုဗစ်ကာလမှာမြို့ဝင်ထွက်စစ်ဆေးရေးဂိတ်တွေနဲ့စောင့်ကြည့်ရေးစခန်းတွေမှာဒေသခံပရာဟိတာ15ဘွဲကပူးပေါင်းကူညီလှုပ်ဆောင်နေတာဖြစ်ပြီးအခုထိမ့်သိမ်းခံနေရတဲ့လူမှုကူညီကယ်ဆယ်ရေးအသင်းကလည်းအဲ့ဒီ15ဘွဲထဲမှာပါဝင်တဲ့အသင်းတစ်သင်းဖြစ်ပါတယ်ရှင်။ကျွန်မနှင်းဝီပါ။